အလုံးမမင်္ဂလာပါစာအုပ်တအုပ်ကိုအစကနေအဆုံးထိဖတ်ပြီးသွားပြီဒါပေမဲ့ဘာတစ်ခုမှခေါင်းထဲမှာမကြံတော့ဘူးဆိုတဲ့ခံစားချက်မျိုးကြုံမှုပါသလားအဲ့ဒီလိုအခြေအနေမျိုးမှာ study study ဆိုတဲ့စကားလုံးထက်ပိုပြီးထိရောက်တဲ့ phrasal verb ၃ခုကိုပြောပြပေးပါမယ်နံပါတ်1က brush up ဒါကလုံးဝအသစ်တင်တာမဟုတ်ပဲအရင်ကသိထားပြီးသားပညာရပ်တစ်ခုကိုပြန်ပြီးသွေးတာပြန်နှွေးတာကိုခေါ်တာပါဥပမာ I need to brush up on my English before the interview. Interview မသွားခင်ကိုယ့်ရဲ့အင်္ဂလိပ်စာကိုပြန်နှွေးဖို့လိုအပ်နေပြီနံပါတ်2က catch up ဒါကတော့ကိုကနောက်ကျကျန်နေလို့သူများတွေနဲ့တန်းတူဖြစ်အောင်အမိလိုက်တာကိုပြောတာပါဥပမာI missed class last week, so I have to catch up. ပြီးခဲ့တဲ့အပတ်ကငါကျောင်းပြတ်သွားလို့သင်ခန်းစာတွေကိုအခုအမိလိုက်ရတော့မယ်လို့ပြောချင်တာဖြစ်ပါတယ်။နောက်နံပါတ်3ကတော့ sink in ဒါကတော့စာတွေကိုအတင်းကျပ်စရာမလိုပဲနားလည်သဘောပေါက်ပြီးခေါင်းထဲမှာဆွဲမြဲသွားတာကိုခေါ်ခြင်းဖြစ်ပါတယ်။ဥပမာ The lessons are finally starting to sink in သင်ခန်းစာတွေကနောက်ဆုံးတော့ငါခေါင်းထဲကိုဆွဲမြဲသွားပြီးသင်ခန်းစာတွေကိုသဘောပေါက်သွားပြီလို့ပြောချင်တာဖြစ်ပါတယ်။ sink in ဆိုတာရေထဲကိုနစ်ဝင်သွားတယ်လို့မျိုးအသိဉာဏ်တဲကိုလည်းတဖြည်းဖြည်းနဲ့အမြင့်တွယ်ဆွဲမြဲသွားတယ်ဆိုတဲ့သဘောမျိုးဖြစ်ပါတယ်။ Okay အဲ့တော့ဒီနေ့ရဲ့ဗဟုသုတအနေနဲ့ brush up ဆိုတဲ့စကားလုံးက19ရာစုမှာပကြီးဆရာတွေသူတို့ရဲ့ပကြီးကအဟောင်းတွေကိုအယောင်ပြန်တောက်အောင် brush နဲ့ပြန်ချရာကနေဆင်းသက်လာတာဖြစ်ပါတယ်။အခုတော့ပညာရပ်တွေကိုပြန်နှွေးတာဆိုပြီးတော့ဖြစ်သွားပြီပေါ့နော်။အဲ့ဒါဆိုရင်ဒီနေ့ရဲ့ quiz လေးကိုလည်းဖြေပေးခဲ့ပါအောင်။ Okay နောက်ထပ်သင်ခန်းစာမှာထပ်ဆုံကြပါမယ်။ Stay sharp. Bye bye. Subscribe to my channel for more English lessons.